မင်္ဂလာပါရှင်မနလီခေတ္တကဏ္ဍနေနောက်ဆုံးရရှိထားတဲ့သတင်းတင်များကိုတင်ဆက်ပေးပါရောင်းမယ်ပထမအုံဆုံးတောင်ငူလေတက်စခန်းကိုတရားခုံမှာမှ short-tight ဒုံများဖြင့်ပြစ်ခဲတိုက်ခိုက်မှုစစ်သားနှစ်ဦးတေဆုံးပြီးဘုံမူအဆင့်လေတက်အရာရှိအပါအဝင်တအုပ်အပြင်းထန်ဒဏ်ရာရလေးရနှစ်စီးပြည့်စည်တဲ့သတင်းကိုတင်ဆက်ပေးပါမယ် တက္ကူတိုက်တောင်ကိုမျိုးနဲ့တောင်ကိုလေတက်စကံကို short တိုက်တောင်အလုံးဖြစ်ပြစ်ခက်တိုက်ခိုက်ခရာစစ်သားနှုတ်ဦးဒေဆုံပြီးဘုံမှုအစိမ့်ရှိသူလေတက်အရာရှိအပါဝင်တောင်ဦးအပြင်ထံတန်ရာရရှိခဲ့ကလေရင်နှစီလဲထိခိုက်ပျက်စီးခဲ့ကြသော MKC ရဲ့တပ်ဖွဲ့ရဲ့ပြောရေးဆိုခွင့်ရှိသူကပြောကြားပါရ ဇမန်နေ့မက်လာ၁၄ရက်ည၈နာရီ၄၄မိနစ်အချိန်ကတောင်ကူမြို့နယ်တောင်ကူလေတက်စခန်းအတွင်းကိုတရားခုံမှမှာရှော့တိုက်တုံးကားလုံးပြစ်ခတ်တိုက်ခိုက်ခဲ့ရာရှော့တိုက်တုံး၃လုံးမှာစစ်ကောင်စီရဲ့လေတက်စခန်းအတွင်းကိုအောင်မြင်စွာထိမှန်ပေါက်ကွဲခဲ့ပြီးကျန်ရှော့တိုက်တုံး၄လုံးမှာပြစ်စည်းချုပ်ရမှုဖြစ်ပေါ်ခဲ့ကြောင်းသိရှိရပါတယ်။ရှော့တိုက်တုံးထိမှန်ပေါက်ကွဲမှုကြောင့်စစ်ကောင်စီတပ်သား၂ဦးသေဆုံးကဘုံမှုအရှင်ရှိသူလေတက်အရာရှိအပါအဝင်တောင်ဦးအပြင်ထံဒဏ်ရာရရှိခဲ့ကြောင်း သို့ဖြစ်လေးရွေခွင်တွင်ရှင်ရက်ထားတဲ့လေးရတကြီးကိုထိမှန်ကလုံးဝပြည့်စည်သွားပြီးကြံတကြီးမှာတောင်ပေနဲ့တခြားကိုယ်တွေများထိခိုက်ပြည့်စည်ခဲ့ကြောင်းသိရှိရပါသည်တောင်ကူလေတက်ကိုပြစ်ခတ်မှုမှာထိခိုက်မှုအနည်းနဲ့စစ်ကောင်စီတပ်ဖွဲ့ဝင်2ဦးတေဆုံးဗိုလ်မှုအစင့်ရှိလေတက်အရာရှိတအုပ်နဲ့အငငယ်န်းစစ်ကောင်စီလေတက်အဖွဲ့ဝင်3ဦးပြင်းထန်စွာထိခိုက်ခဲ့ပါသည်အင်ဂျင်စီရက်ကရေဘော်ရီလျှော့တိုက်တော့ပြစ်လိုက်တဲ့အချိန်မှာလေတက်လေးစိတ်မှာလေးရက်နေဆီကရှင်ရက်ထားတဲ့အချိန်ဖြစ်တဲ့တကြီးကိုတဲတဲထိသွားလို့တော်တော်ထိခိုက်ပြည့်စည်သွားတယ် နောက်တစ်ချိန်ကတော့အတောင်ပံနဲ့တခြားနေရာတော်တော်များများကိုထိသွားတယ်လို့သိရတယ်။နောက်ပြီးအဲ့ဒီအချိန်မှာဗုံမှုအစီရှိလေးတက်အရာရှိက လေရင်လာကြည့ स स ်ပြီးစစ်စေးနေချင်းဖြစ်တော့သူလဲထိပ်လေလေရစီဖြစ်တန်းရှင်းရဲနဲ့တခြားလေရင်ကြက်ခိုင်ရေးလုပ်တဲ့လေတက်ကတက်ဖွဲ့ဝင်9ဦးလဲရှိနေတော့သူတို့က2ဦးအပြင်ထန်ထိကြိုက်ထားလို့စေးုံမာတည်သွားတယ်လို့သိရတယ်ကြံ3ဦးကလည်းစိုးရိမ်ပွဲရအခြေအနေရှိတယ်လို့နောက်ဆက်တွဲအနေနဲ့သိရပါပါတယ်ဟု MKC ရဲ့တက်ဖွဲ့ရဲ့ပြောရေးဆိုခွင့်ရှိသူကရှင်းပြပါပါတယ်။အဆိုပါတိုက်ခိုက်မှုကို Blade Warrior Form Myanmar BWN ရဲ့စီမံမှုနဲ့ MKC ရဲ့အဖွဲ့ကတိုက်ခိုက်ခဲ့ခြင်းဖြစ်ကြောင်းသိရပါပါတယ်။ တောင်ကူလေတက်စကန်ဟာတောင်ပိုင်းတိုင်းရှိတွန်လိုင်းရေးအားဆုပ်များကိုလေချောင်းပြစ်တိုက်ခိုက်ရာမှာအသုံးပြုသောစစ်ကောင်စီရဲ့အကြီးကလေတက်စကန်တကူဖြစ်ပြီးကရင်ပြည်နယ်စကိုင်းတိုင်းကရင်မီဒေတာရှမ်းပြည်နယ်တောင်ပိုင်းကချင်ပြည်နယ်တို့အပအဝင်နိုင်ငံတော်ဝမ်းကလေးတငငယ်များမှမကြံပြည်သူများကိုရက်စက်နေတဲ့စစ်ကောင်စီလေတက်ရဲ့ရုံမှမှုကိုတုံ့ပြန်သောအားဖြင့် BWN နဲ့မဟာမိတ်အဖွဲ့ကယခုကဲ့သို့တိုက်ခိုက်ခဲ့ခြင်းဖြစ်သော BWN အဖွဲ့ကထုတ်ပြန်ပြောဆိုထားကြောင်းသိရှိရပါသည် ဆက်လက်တင်ဆက်ပေးမယ့်တွင်အကြောင်းကတော့ရတေးတောင်ဘူတီတောင်နဲ့မောင်းတော်မျိုးများရှိလက်ကြံစစ်တဲ့စကမ်းများအားလုံးကိုအေအေကထိုးစစ်ဆင်တိုက်ခိုက်နေပြီးဝိုင်းရံပိတ်ဆို့ဖျက်တောက်ထားတဲ့တွင်ကိုတင်ဆက်ပေးပါမယ်။ရခိုင်ပြည်နယ်ဘူတီတောင်ရတေးတောင်နဲ့မောင်းတော်မျိုးများရှိစစ်ကောင်စီတပ်စကမ်းများအားလုံးကိုအေအေကထိုးစစ်ဆင်တိုက်ခိုက်နေပြီးဝိုင်းရံပိတ်ဆို့ဖျက်တောက်ထားနောက်အေအေကတရဝင်းဒရင်ထုတ်ပြန်ပါ ရခိုင်ပြည်ရေသိတောင်ဘူဒီတောင် ਨੇ မောင်နှုံးမျိုးများရှိလက်ကျန်စစ်တပ်စခန်းတချို့ကိုရခိုင်ရဲများဤသို့ရခိုင်တပ်တော်ကဆက်လက်ထိုးစစ်ဆင်တိုက်ခတ်ခြင်းဝိုင်းရံပိတ်ဆို့ခြင်းဖျက်တောက်ထားခြင်းတို့ကိုပြုလုပ်ထားဆဲပင်ဖြစ်သောရေသိတောင်မျိုးအခြေဆိုင်တည်ရင်းများဖြစ်သည့်ခမရ936 938နဲ့938တို့ကိုစစ်တပ်ရဲ့ကြီးရေလေးဖြစ်ကူအမြောက်အများနဲ့အပြင်ထံကုခံနေတဲ့ကြားမှမတ်လ15ရက်နေ့မှာလဲအဆိုပါစခန်းများကိုရခိုင်တပ်တော်ကအရှိန်အဟုန်ဖြင့်ဆက်လက်ထိုးစစ်ဆင်တိုက်ခတ်လျက်ရှိကြောင်းသိရှိရပါသည် တော်တော်ဘူးသီးတော်မျိ ग ग ုးတွင်ရှိစကားခ25လက်အောင်ခံခမ aya 950တက်ရင်ကိုလည်းဆက်လက်ထုတ်စင်တိုက်ခိုင်လျက်ရှိကြောင်းမောင်းတော်မျိုးနှင့်အတွင်မှလည်းလက်ကျန်နေသားသောစကန်းတချို့ကိုတိမ့်ပတ်ရရှိသည့်အတွေ့ဆက်လက်ဆောင်ရွက်နေသည့်နည်းတို့စကန်းစုံထွက်ပြေးသွားကြတဲ့စစ်ကောင်စီတက်ဖွဲ့ဝင်တချို့ကိုလည်းလိုက်လံဖမ်းဆီးလျက်ရှိကြောင်းသိရှိရပါသည် လက်တလောရခိုင်ပြည်နယ်မြောက်ပိုင်းမှာမြို့နယ်အပါဝင်မြို့နယ်ရှိခုကိုအေအေးကတိမ့်ပိုက်ထားပြီးမကြမီမြို့တော်စစ်တွေအပါဝင်ရခိုင်မြောက်ပိုင်းတစ်ခုလုံးကိုအေအေးကလာမည့်ရက်ပိုင်းအတွင်းတိုက်ခိုက်သိမ်းပိုက်သွားနိုင်ပြီဟုရှမ်းမြောက်ပိုင်းစည်ရေးဒရင်ရင်မြစ်ကပြောဆိုကြောင်သိရှိရပါတယ်။ဆက်လက်တင်ဆက်ပေးမယ့်သတင်းကြောင်းကတော့ မြောင်မျိုးနှင့်ကြောက်ရွံ့စကံကိုဒရုန်းဖြင့်ပုံကျဲတိုက်ခိုက်မှုစစ်သားများထိခိုက်သေးဆုံးမှုရှိတဲ့တဲ့ရင်ကိုတင်ဆက်ပေးပါမယ်။စကိုင်းတိုင်းမြောင်မျိုးနှင့်ကြောက်ရွံ့စကံတွင်ရှိအကျဉ်ဖက်စစ်ကောင်စီတပ်သားများကိုဒရုန်းဖြင့်ပုံကျဲတိုက်ခိုက်ခဲ့ရာစစ်သားများထိခိုက်သေးဆုံးမှုရှိနိုင်သောစကိုင်းခင်အမှတ်လေးတည်ရင် MSBD တပ်ဖွဲ့မှတဲ့ရင်တွင်ပြန်ကြားရေးတာဝန်ကဲလွင်ကူကပြောကြားပါဗယ်လာ24ရက်မနေ့9နာရီမိနစ်30ခန်းမှ10နာရီမိနစ်30ခန်းအထိ ကျန်းပတ်စစ်ကောင်စီတပ်သားများအခြေချနေထိုင်လျက်ရှိတဲ့မြောင်မြို့နယ်ကြောင်းရဲရဲစခန်းကိုယာထူတော်နည်းပညာတိုက်ခိုက်ရေး fitwin drone များဖြင့်အဲဘုံလေးလုံးချဲချတိုက်ခိုက်ခဲ့ရာရဲစခန်းအတွင်းဗုံးဒိများကျရောက်ပေါက်ကွဲခဲ့ပြီးစစ်ကောင်စီတပ်သားများထိခိုက်ဒေဆုံးမှုရှိနိုင်ကြောင်းသိရှိရပါသည် စခန်းထဲတော့ကြာတယ်အခုနောက်ပိုင်းထိ kait တေဆုံသွားတာလေစုံချမ်းလို့မရဘူးပြန်လေပြစ်ခတ်တာတွေတော့အခုနောက်ပိုင်းမဟုတ်ကြတော့ဘူးဘုံချတာနဲ့ကရုချင်းနဲ့ပြေးပုန်းနေကြတော့တာဟုသခိုင်းခံအမှတ်လေးတက်ရင် MSBD ရဲ့တက်ဖွဲမှာတည်င်းနေပြန်ကြားရေးတာဝန်ခံလွင်ကူကပြောကြားပါရယ် အဆိုပါတိုက်ခိုက်မှုကိုစကိုင်းခဲအမှတ်လေးတက်ရင် MSBD ရဲ့ MSDM နဲ့အတူညီနောင်မဟာမိတ်များဖြစ်ကြတဲ့မြင်းချန်ခဲအမှတ်၈တက်ရင် NDF မုံရွာခဲအမှတ်၁စနစ်တက်ရင်တက်ခွဲနဲ့မိထီလာခဲအမှတ်၃တက်ရင်၆ PD ရဲ့ဒုပူးပေါင်းကတိုက်ခိုက်ခဲ့ခြင်းဖြစ်ကြောင်းသိရှိရပါတယ်။ဆက်လက်တင်ဆက်ပေးမယ့်သတင်းအကြောင်းအရာကတော့မုံရွာနဲ့ကလေးမြို့နယ်ရှိချေးရွာမြို့ကိုစစ်တပ်ကလက်နက်ကြီးများဖြင့်ပစ်ခတ်ပြီးစစ်ကြောင်းထိုးဝင်ရောက်က နေအိမ်များကိုမိချို့ဖြက်စီးပြီးပြည်သူခုနှစ်ဦးကိုတတ်ဖြက်တဲ့တဲ့ရင်းကိုတင်ဆက်ပေးပါမယ်။စကိုင်းတိုင်းမောင်ရွာမျိုးနဲ့တက်ကြဲချင်းကြေးရွာကိုအကြမ်းဖက်စစ်တပ်ကစစ်ကြောင်းထိုးဝင်ရောက်စီးနင်းပြီးပြည်သူလေးဦးကိုတတ်ဖြက်ကနေအိမ်လေးရာကျော်ကိုမိချို့ဖြက်စီးခဲ့ကြောင်းဒေတာရင်းတင်ရင်းမြစ်များထံကသိရပါဗျ။ မလန်ဆယ်လေးရဲ့မုံလဲပိုင်းမှာအကျန်းဖန်စစ်တက်ကတက်ကြဲချင်းကြေးရွာကိုစစ်ကြောင်းထုံးဝင်ရောက်ပြီးပြည်သူတို့ချို့ကိုဖန်စီကကြေးရွာကိုမိရှုဖြည့်စီခဲ့တဲ့အခါအကျန်းဖန်စစ်တက်ရဲ့အကျောင်းမဲမိရှုဖြည့်စီမှုကြောင့်အဖွားအိုတအူးအပါဝင်အမျိုးသမီးသုံးဦးနဲ့အမျိုးသားအ두ဦးရဲ့ရုံအလောင်းများနီးလောင်ပြင်းမှသိရှိခဲ့ရကြောင်းသိရှိရပါတယ်။နေ့လယ်တနေကျော်လောက်ကစပြီးတနက်တွေဝင်းပြင်းလာလာပေါ့ဖမ်းခံလိုက်ရတဲ့သူတွေလည်းရှိတဲ့အသေးတွက်တော့အသေးစားမသိရသေးဘူးမိ